အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝယူယူ Channel ကပြန်လဲကြိုဆိုလိုက်ပါတယ်။ဆရာတို့အခုရောက်နေတဲ့6လပိုင်းမှာငွေမဝင်ဖြစ်နေတဲ့သူတွေရှိပါတယ်။နော်ငွေဝင်နေနေတဲ့သူတွေလည်းရှိပါတယ်။အခုရောက်နေတဲ့6လပိုင်းမှာကန်နိုင်ပြီးတော့ဗောနော်ကန်နိုင်လက်ပိတ်ဖြစ်ပြီးတော့ငွေမဝင်တဲ့သူတွေငွေဝင်နေနေတဲ့သူတွေငွေကြေးခက်ခဲနေတဲ့သူတွေရှိပါတယ်။ဒီလိုလူမျိုးတွေကိုအမြန်ဆုံးအဆင်ပြေစေမဲ့ငွေဝင်စေမဲ့အစွမ်းထက်ယတရားလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။အခုပြောပြသွားမယ့်ယတရားလေးကိုစနေရက်6လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်။စနေရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်။စနေရက်နေ့မနက်9နာရီကနေမနက်7နာရီခွဲတွင်ဟိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုကော်ဖီတစ်ခွက်ကပ်ပါမယ်။ပြီးရင်ပါမုတ်တစ်ချက်ကပ်ပါမယ်။ပြီးရင်စီနီးအဖြူရောင်နဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုပူဇော်မယ်။ပူဇော်ပြီးပြီဆိုရင်ဆရာတို့တန်ပုတ်တေကာရာကိုကိုးပေါက်ရွတ်ပါမယ်။ရွတ်ပြီးပြီဆိုရင်စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုစနေရက်နေ့မှာ6လပိုင်းတစ်လလုံးလက်ပွင့်ပါလေလက်ရွှင်ပါလေငွေကန်ကောင်းပါလေငွေဝင်ပါလေဒီရရားကိုပြုလုပ်ပြီးရဲ့အချိန်ရနေစာပြီးကုသိုလ်တရားတွေရရှိပြီးတော့ဘဝမှာအေးချမ်းတည်ငြိမ်စွာဖြတ်တန်းလိုပါလေရှင်ဖုရားတော့လူဝင်ဆန္ဒတွေလည်းပြေးပါလိုပါလေရှင်ဖုရားဒီထက်မကလူငိုင်တန်းနိုင်ပြရလေဒီထက်မကသာသနာပြုနိုင်ပြရလေဆိုပြီးတော့လေဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုရင်ဒီရရားလေးပြုလုပ်လို့ပြီးပါပြီတော့ဒီရရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါဒီနေ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရတရားလေးကိုပြန်လည်မျှဝေပေးပါဆရာကုသိုလ်ရေးရတရားကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုလုံးတဲ့ရတရားလည်းပို့ပြီးတော့အစွမ်းထက်စေရယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းအမြန်ဆုံးပြည့်ဝစေပါလေအားကြောင့်ဆရာတို့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပါအချိုးပေးကနန်းပေါ့နော်စနေရက်နေ့အတွက်အချိုးပေးကနန်းလေးကတော့1869ဖြစ်ပါတယ်2ရယ်9ရယ်4ရယ်6ရယ်9ရယ်ဖြစ်ပါတယ်ဒီကနန်းငါတော့အချိုးပေးကနန်းဖြစ်ပါတယ်ကိုဉျာဏ်ရှိသူလိုအသုံးချလို့ရပါတယ်စနေရက်နေ့မှာလုံးဝခေါင်းမလျှော်ပါနဲ့ခေါင်းလျှော်တာကိုရှောင်ပေးပါစနေရက်နေ့မှာအခုဆရာပြောပြသွားတဲ့ယေဒီယာကိုပြုလုပ်ကြတဲ့ခွန်ရသားသမီးအားလုံးနော်ငွေမဝင်ဖြစ်နေတဲ့သူတွေအားလုံးဆရာပရိသတ်တွေအားလုံးငွေများများဝင်ပြီးကံပွင့်ကံမြင့်လက်ပွင့်လက်ရွှင်ပြီးတော့ငွေဝင်ကျန်းရပါလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်